မင်္ဂလာပါကျွန်တော်ဆ iam စပယ်ဖြူနုရဲ့အပြန်လမ်းဘယ်မှာလမ်းဘယ်မှာဆိုတဲ့ဝတ္ထုတိုလေးကိုဖတ်ပြခြင်းတော့ပါအပြန်လမ်းဘယ်မှာလမ်းဘယ်မှာတော်လန်ကလေးသည်မညီမညာကွေ့ကောက်လျက်ရှိလေသည်လမ်းသည်မြေသားပြောင်ပြောင်ပဲမဟုတ်လူသွားဖန်များသည့်အတွက်မြက်ပင်ຫນွယ်ပင်တို့ပြပြားလျက်ဖြစ်လာရသောတော်လန်ကလေးမျှသာပဲနဘေးတစ်ဖက်တစ်ချက်တွင်တော့ခြုံနွယ်နှင့်တစ်ပင်များဝန်းရံလျက်အချို့သောနေရာများတွင်လမ်းပေါ်အထိရောက်နေသောနွယ်ပင်နှင့်တစ်ကိုင်းတို့ကိုဖယ်ရှားကာသွားရသေးသည်ဖုန်းနေသည်လမ်းကလေးပေါ်တွင်တယောက်တည်းရိုင်နဲ့ရှောက်လာသည်တညလုံးသူတောတိုးခဲ့ရသည်ယခုနက်တွင်မှဒီလမ်းကလေးကိုတွေ့ပေသည်တောမှမွေးသောကလေးငယ်တို့၏တိတက်ချင်းဖြင့်ဒီလမ်းသည်ကလမ်းမကြီးသို့မဟုတ်လူတို့နေထိုင်ရာရွာများစီရောက်မည်ဟုသူအလိုလိုသိနေသည်ဒီအတွက်ကြောင့်ပင်ဝမ်းသာလှိုက်လဲခြင်းသည်သူ့ခြေလှမ်းများကိုတွတ်စေသည်သို့သောပုံမှန်ခြေလှမ်းတော့မဟုတ်ရွဆွဲရတော့မလို့အားအိမ်ကုန်ခန်းနေသောခြေလမ်းများထက်တော့နည်းနည်းသာတယ်ဆိုရမည်သူအားရှိလာသည်ဟုခံစားရ၏သို့သောမောလှပြီတနေ့ရာတွင်ပြစ်လဲလိုက်ခြင်းစိတ်သည်သူ့ရင်ထဲကြီးစိုးကာနေသည်ထိုတနေ့ရာသည်သူ့အိမ်ကဝါချမ်းခင်းကလေးများဖြစ်လျင်ဘလောက်များကောင်းမည်နည်းနိုင်ဆိုင်လျှောက်လာသောခြေလမ်းများကိုရက်ခါဖိုးနီနောက်သို့လှည့်ကြည့်မိသည်သူဘယ်ရောက်နေသည်လဲမသိအိမ်နှင့်အလွန်ဝေးလံသောနေရာသို့ရောက်နေပြီဟုသာထင်သည်မိုင်အားဖြင့်သူမသိခြေတော်များညောင်းညာခြင်းဖြင့်သာခရီးဝေးသည်ကိုမှန်းတတ်သည်သူအိမ်လေးသည်နောက်ကျောဘက်မိုင်များစွာကွာဝေးသောနေရာတွင်ကြံခဲ့သည်လားလက်ဝဲဘက်လက်ရဘက်ကနေဥတိုက်သွားလျင်ရောက်နိုင်သည်လားသူမသိပါပဲသူနားလေသည်မှာတော့သူသည်အိမ်နှင့်မိုင်များစွာဝေးခဲ့ပြီမိဘတို့နှင့်တကွဲစီဖြစ်ခဲ့ပြီအိမ်ပြန်ရန်လည်းမဖြစ်နိုင်သေးအိမ်ကိုထားခဲ့ရပြီဒီဖိုးနီတို့ရွာကလေးသည်တောင်တန်းများရှိန်မိုးထားသောနေရာမှာရှိလေသည်ရွာကိုချောင်းငယ်တစ်ခုကဖြတ်စည်းသွားသည်ရွာတွင်အိမ်ခြေများစွာရှိသည်မဟုတ်မူလာရန်ကျောင်းကလေးမျှသာရှိသောရွာတရွာပင်ထိုရွာကလေးတွင်ဖိုးနီမွေးဖွားကြီးပြင်းခဲ့သည်ကောက်ပင်တို့လေယာမြေတွင်စတင်စိမ့်လန်းကြသောမိုးရာသီ၌ဖိုးနီကိုမွေးဖွားခဲ့လေသည်များစွာသောလေသမားသားသမီးများလိုပင်အမေကြောပေါ်မှကလေးကလေကိုကျွမ်းဝင်ရသည်အမေကဖိုးနီကိုကြောပိုးကကောက်ရိတ်သိမ်းခဲ့သည်အဖေနှင့်ဒိုးတူပေါင်ဘက်လုတ်ကင်ခဲ့ကြသည်လေကတော့ဧကများစွာရှိတာမဟုတ်ပေဝမ်းစာအပြင်နည်းနည်းမျှသာပူရှံသည်ကျွေးမတင်ယုံသာရှိခဲ့သည်တဲ့သူနားလေတတ်ချိန်မှာအမေကပြန်ပြောင်းပြောပြတတ်လေသည်ဖိုးနေသည်လေထဲတွင်အဖေပင်ပန်းလှသည်ကိုသတိရ၏အဖေကအလုပ်ကိုအပင်ပန်းခံလုပ်တတ်သည်စပားဆိုင်ချိန်ဆိုလဲအပတ်တကုတ်လုပ်သည်အဖေဘက်ကတူတယောက်နှင့်ထွန်ချကြစိုက်ကြပြိုးကြသည်ခြံထဲတွင်လည်းစားပင်တီးပင်စိုက်ရသေးသည်တောရဲတက်ခါထင်းရှာသေးသည်ငါးရှာတတ်သေးသည်အဖေသည်ကြွက်သားအပြိုင်နှင့်အလွန်တန်ဆွမ်းသည်အဖေပခုံးကိုခိုတွဲထားရလျင်ဖိုးနီအလွန်ပျော်သည်သို့သောအဖေကိုသူအချိန်ကြာမြင့်စွာတွေ့ကပ်ခွင့်ရခဲ့သည်တော့မဟုတ်ပါပေသူ့အောက်ကညီမလေးရလာချိန်မှာတော့ဖိုးနီသည်အမေရှင်ခွင်တဲကညီမလေးအား
အဖေမြူသည်ကိုသာတွေ့လာရသည်ညီမလေးကိုပွေ့ချီကြည်စဲသည်ကိုမြင်လာရသည်ဖိုးနီကိုအဖေမမြင်တော့ပြီသို့တော့သူသည်မနာလိုလည်းမဖြစ်တတ်ပါပေကောင်းစွာပြေးလွှားစော့ကစားတတ်ပြီမို့အိမ်နီးနားချင်းကလေးတစ်တိုက်ကိုပြောင်းလဲခင်တွယ်တက်ခဲ့သည်သူကောင်းစွာတိတက်ပြီဖြစ်သောအသက်6နှစ်ခန့်တွင်ညီမလေးက3နှစ်ရှိပြီထိုစဉ်ကသူကျောင်းနေရသည်ရွာထဲကမူလာရန်ကျောင်းကလေးမှာပင်နေရသည်ဖိုးနီအတွက်အမေကလွယ်အိတ်သစ်ဝယ်ပေးသည်ကွန်ပါဘူးလေးဝယ်ပေးသည်သူသည်စာတင်ရသည်ကိုအလွန်ပျော်ရွှင်ခဲ့လေသည်ညံလဲကောင်း၏တစ်နှစ်တန်းအောင်ခဲ့သည်ဖိုးနီတော်တော်ကလေးပီပီပျော်ရွှင်ခဲ့သောအပူပင်ကင်းခဲ့သောကာလများမြို့ကလာသောဆရာမကလေးကတော့ဖိုးနီဟာပညာရေးမှာဖြစ်ထွန်းမဲ့ကလေးဟုအမေကိုတစ်ချိန်မှပြောတာကြားဘူးသည်သို့ပေမဲ့အเจ้าမှာနောက်ဆုံးနေခဲ့ရသည်ကတော့ဖိုးနီဒုတိယတန်းအောင်သည့်အထိပါပဲသူဒုတိယတန်းအောင်ရောက်သည့်နှစ်တွင်ညီမလေးကသူငယ်တန်းတက်ပြီးအမေသည်နောက်ထပ်ညီလေးတစ်ယောက်ကိုမွေးဖွား၏သူသည်အလိုလိုပင်ညီမလေးကိုထိန်းရသည်ညီလေးကိုထိန်းရသည်အမေတို့လဲတဲ့ဆင်းသည့်အခါထမင်းချက်ရသည်ရေတည်ရသည်8နှစ်မြသာရှိသေးတော်လဲလူကြီးလေးပမာအိမ်မှာအသုံးတည့်နေသည်အိမ်အလုံးနှင့်ကျောင်းစာများကြားဖိုးနီကအသားတကျရှိစေဒီမှာပင်အမေတို့ကသူ့ကိုကျောင်းထုတ်ရန်ပြန်လေသည်ဖိုးနီသည်တခဏမျှတော့ဝမ်းနေခြင်းဖြစ်လိုက်သေးသည်သို့တော်လဲအမေ၏ညှိုးနွမ်းသောပင်ပန်းသောမျက်နှာကိုငယ်ရွယ်ပေမဲ့တိတက်ခဲ့သည်ကျောင်းပြန်ဖွင့်တော့မိုးရသည့်အစပြုချိန်အမေတို့ကလဲတဲ့ဆင်းကြပြီမို့ဖိုးနီသည်ညီလေးထိန်ကထမင်းချက်ခါနှင့်ညီမလေးကျောင်းသွားသည်ကိုထမင်းစောင့်ကြွေးရသည်ညနေခင်းများမှာကျွဲသိမ်းရသည်သူ့လွယ်အိတ်ကတော့စုတ်ခဲ့ပြီးဖြစ်လေရာလက်နှီးသာဖြစ်သွားလေသည်အတန်းဖော်များခြံရှိကဖြစ်လျင်ဖိုးနေသည်ကလေးပိုးကချော့မြူရင်ပြုံးပြနှုတ်ဆက်ရသည်သူတို့တွေကျောင်းဆင်းချိန်ကိုစောင့်ကစော်ကစားရသည်ဆရာမလေးကမျက်ရည်ဝဲခြင်းသည်ကိုဘာကြောင့်မှမစင်စားနိုင်ကိုဘဝကိုခြေနှက်ကနေခဲ့သည်သို့ပေမဲ့ရံဖန်ရံခါတော့ဖိုးနေမှလည်းမခြေနှက်ချက်လေးများရှိရသည်ပင်အဖေသည်သူနှင့်ခုနောက်ပိုင်းစိမ့်လာသည်သူကိုတော့ဖိုးနေဟုတုံးတိတိခေါ်တတ်သည်ညီမလေးနှင့်ညီလေးကိုတော့သမီးရေသားငယ်ရေဟုခေါ်သည်ညီလေးကိုချီပိုးကနေပြန်သည်ညီလေးကိုမြှူလျင်ပြုံးရွှင်နေသည်ညီမလေးစာကြက်နေလျင်လည်းပြုံးနေပြန်သည်ဖိုးနေကိုကစူပူစရာများသာရှာတွေ့နေသည်လားမသိမျက်ထောင်နေနှင့်သာစူပူသည်ကိုနေ့စဉ်လိုကြုံရသည်တရက်မှာတော့ညီလေးကိုအိမ်ရှိခန်းတွင်တိတ်ထားတော့သူသည်မိဖို့ထဲမှညနေစာထမင်းအိုးတဲနေခဲ့သည်အိမ်ရှိကဒုံးကနေအတန်ကြားတော့ပြေးကြည့်လျင်ညီလေးသည်ပကတ်ထဲကနေကျမ်းမြင့်ပေါ်ကျပြီးဆူဆူဝါဝါငိုလျက်ရှိသည်အိမ်မှာလည်းမိဘများရှိသည်မဟုတ်တက်တလောက်မှတ်တလောက်ချော်ရသည်နှစ်ဖူးရောင်သွားသည်ကိုတော့ဘာလို့ရမှန်းမသိညနေရောက်သည့်အခါအဖေတို့ပြန်လာလျင်တော့ဖိုးနီအရိုက်ခံရသည်အဖေကဖိုးနီကိုရိုက်သည်အဖေရိုက်တာနာလှ၍မဟုတ်တော့လဲဖိုးနီသည်ဝမ်းပန်းတနေပင်ငိုခဲ့သည်အဖေကသားကိုမချစ်ပါဘူးမေဟာသူသည်မိဖို့ထဲတွင်အမိနာကက်ခါနေရင်တီးတိုးပြောမိသည်အိမ်ရှိတွင်တော့အဖေသည်ညီလေးကိုချော့မြူလျက်ညီမလေးကစာကြက်လျက်သူသည်အဖေလက်မောင်းများကိုဝမ်းနည်းစွာငေးနေခဲ့၏မဟုတ်ပါဘူးဖိုးနေရဲ့အဖေပဲမချစ်ဖဲပဲမှရှိပါမလဲနင့်ကိုချစ်လိုက်တာများအားကိုးတာပါတာပဲအမေအတီဆုံးပေါ့
ဖိုးနေသည်အမေမျက်နှာကိုတအံ့တအောငေးနေခဲ့သည်သူဘယ်သို့နားလည်ရမည်နည်းအဖေဟာဖိုးနေကိုဘာကြောင့်အမြဲတမ်းစူပူခြင်းရတာလဲအမေစကားကိုယုံလှသည်တော့မဟုတ်ပေမဲ့ဖိုးနေကငြိမ်နေခဲ့သည်ထမင်းဝိုင်းကြတော့လဲအဖေသည်သူမဟုတ်သလိုပင်ဖိုးနေကိုစကားဆိုပြန်သည်တို့ပေမဲ့တုံးတိတိသာမနှက်ဖြန်တော်ရဲလိုက်ခဲ့အောင်တဲ့ဒါနဲ့ပင်ဖိုးနေသည်အဖေလှဲချစီနှင့်တော်ရဲဝင်ရမှလိုက်ရပြန်သည်သားဖတွေထင်းတိုက်ကြသည်အိမ်အောက်ဖက်မှထင်းတူလောင်ကြသည်ဖိုးနေတို့အိမ်သည်ဒီအရက်ကရှမ်းဘက်မှရွာများတွင်တွေ့ရတတ်သောခြေတန်းရှိအိမ်ငယ်လေးသာဖြစ်သည်အိမ်အောက်ထက်မှကြက်ချံရှိသည်ထန်းစင်ရှိသည်အိမ်ကတော့တက်ငယ်မိုးဝါချန်ခင်းထရန်ကာသာတာမန်လေသမားအိမ်မျှပင်ဒီအိမ်မှသာမဟုတ်ပါတရွာလုံးမှာတော့အိမ်ငယ်လေးများသာအများစုဖြစ်သည်ရှမ်းဘက်မှအများစုနေကြသည်ကချင်များလည်းရှိသည်တောင်သူအလုပ်ကိုသာအဓိကလုပ်ကြလေသည်ဖိုးနေတို့အရွယ်ကလေးများကတော့မိဘကိုကူညီတတ်ကြသည်အိမ်အလုပ်လယ်တွေကအလုပ်များကိုတတ်နိုင်သလောက်လုပ်ကြရသည်ကျောင်းတက်သူများကလည်းကျောင်းချိန်ပြင်ပမှာအလုပ်ကူကြရသည်များသောအားဖြင့်တော့သူတို့သည်လေးတန်းမျှအောင်လျင်ပညာရေးစုံခန်းတိုင်ကြမြဲဖိုးနေလိုလေးတန်းပင်မရောက်သူများလည်းမရှာသို့သောရွာမှာတော့ဒါသည်အစမ်းလည်းမဟုတ်ပါပဲသူတို့ကြီးရွာကလေးသည်မြို့နှင့်တော်တော်အလန်းကွာသည်ကချင်ပြည်နယ်ထဲကတာမန်ကြီးရွာလေးတရွာသာပဲမြို့ပေါ်သို့ဖိုးနေတို့တိတ်မရောက်ဘူးပါအဖေတို့ကတော့စပားလေးပဲလေးရောင်းဖို့ဈေးဝယ်ဖို့ရောက်တတ်သေးသည်ဖိုးနေကတော့အဖေနှင့်တစ်ခါနှစ်ခါသာလိုက်သွားဘူးသည်မြို့သေးသေးလေးပေမဲ့သူ့အတွက်ကြီးကျယ်ခမ်းနားနေခဲ့သည်ငါတော့မြို့မှာမနေချင်ပါဘူးဟဲ့ခုတော့ရွာကတငယ်ချင်းများကိုပြောပြတတ်သည်တကယ်လဲဖိုးနေသည်ရွာကလေးမှပျော်ခဲ့သည်အဖေကသူ့ကိုမချစ်ဘူးဟုထင်မြဲဖြစ်တော်လဲအိမ်တွင်သူပျော်ခဲ့သည်ပင်ပန်းတော်လဲအိမ်အလုပ်များကိုမငြင်းညူအချိန်တန်၍လယ်ထဲဆင်းရလျင်လဲသူသည်အဖေလိုလယ်သမားစစ်စစ်သားဖြစ်လာအောင်မည်ကောက်နှံပင်များကိုမြင်လျင်သူလည်းပျော်တတ်သည်ပင်ကောက်နှံများရိတ်သိမ်းချိန်တွင်တော့သူတို့ရွာကလေးများသည်ပွဲလန့်များနှင့်ပျော်မွေ့ဖွယ်ဖြစ်လာမည်ဒီလိုသာမပြောင်းမလဲရှိအောင်မည်ဟုဟိုးနေကကလေးပီပီတွေးထင်ခဲ့သည်သို့သောမမြင်ရသောကံကြမ္မာသည်ဖိုးနေတို့စီဆိုက်ရောက်လာခဲ့သည်ဖိုးနေတို့ရှမ်းဘက်မှရွာကလေးများသာမကအနီးဝန်းကျင်တဝိုက်ကကချင်ရွာလေးများကိုလည်းဆိုက်ရောက်ခဲ့သည်ပင်ပထမတော့လူကြီးများကြိတ်စကားပြောတတ်ကြသည်ကိုသူတို့စမ်းတယ်မထင်သေးနောက်တော့ညဘက်ဆိုအတန်တချို့ကိုအစမ်းတကျဲကြားလာရသည်မိုးလင်းလျင်တော့ညကဟိုရွာမှာဘာဖြစ်လို့လဲဆိုတော့အတန်များညံစီနေပြန်သည်လေယာထဲသို့တော့ပုံမှန်ဆင်းနိုင်စေဖိုးနေတို့ရွာလေးကအေဂျင့်စေစောင်းရသည်စဝင်လျင်တော့ကောက်နှံများရင့်မဲ့ပြေမကြခင်ရိတ်သိမ်းရတော့မည်အဖေတို့အမေတို့ကစိတ်ကူးနှင့်မျှော်မှန်းစေတညမှာတော့မုံတိုင်းမှွေသလိုအတန်များကသူတို့နှင့်တိတ်မဝေးတော့ပြီဆိုသည်ကိုသိရသည်ရွာကဗီဒီယိုရုံများတွင်ကြည့်ရတတ်သောဇက်ကားတွေကလိုအတန်များသည်ကလေးများကိုအထိတ်တလန့်ငိုကြွေးစေသည်လူကြီးများကလည်းထိတ်လန့်ကြသည်အတန်များသည်တဖြည်းဖြည်းနှင့်တဲထန်လာသည်ဖိုးနေရေဒီထုတ်ကလေးဆွဲဟုအမေကပြောသည်အမေသည်ညီလေးကိုချီလျက်အဖေကတော့ညီမလေးကိုပွေ့ဖက်လျက်ဖိုးနေသည်အမေလှမ်းပေးသောအထုပ်ကိုပိုက်ခါအိမ်ပေါ်ကအမြန်ဆင်းရသည်တရွာလုံးသည်အသက်ဝင်စူညံနေပေသည်ဖိုးနေတို့သည်ရွာနှင့်အနီးဆုံးတောထဲကိုတိုးလာကြသည်
တောသည်အမှောင်ကြားထဲတွင်ပို၍နက်ရှိုင်းမဲမှောင်နေသည်လူသံများသည်ဟိုမှဒီမှပေါ်ထွက်လာနေသည်ပောက်ကွဲသံများသည်သူတို့ရှေ့တွင်ပင်ရောက်လာသလိုအတန်များကနှိပ်ဆက်ဆဲအော်ဟစ်တန်ငိုကြွေးတန်နှင့်ပြေးလွှားသံများခြေတံများသူတို့ပြေးကြသည်ဖိုးနီပြေးသည်တယောက်တည်းအားသွန်ပြေးသည်အတန်များကပ်ပါလာသည်ထင်လေလေတိုးကာပြေးလေလေဖြစ်သည်သူ့နားထဲတွင်အတန်များသာစူညံနေသည်အပြေးပြိုင်ပွဲတိုင်းဘိုဆွဲနေကြဖိုးနီ၏ခြေထောက်များကရှေ့သို့သာအရှိန်နှင့်တိုးနေသည်သူဘာကိုမှမသိတော့ကြောက်ချင်းတစ်ခုကိုသာသိသည်နောက်ဆုံးတော့ဖိုးနီမောပန့်၍နားသည့်အခါတွင်သူ့အနီးတွင်ဘယ်သူမျှမရှိတော့သူဆွဲလာသောအထုပ်ကလေးသည်လည်းဘယ်မှကြကြံခဲ့ပြီလဲမသိတော့ပါပဲတောသည်မှောင်နေ၏အတန်တို့ကတိတ်ဆိတ်နေသည်ဟုထင်ရတော့လေတကယ်မှာတော့ခြောက်ချားစပွဲဖိုးနေသည်တစ်ပင်တစ်ပင်၏ခြေရင်း၌တိုးကပ်ခါရှိုက်ငယ်လိုက်သည်သူငိုသည်အဖေသူ့ကိုရိုက်စင်ကားထက်ဝမ်းနည်းစွာငိုကြွေးလေသည်တော်လန်းလေးပေါ်တွင်ရိုင်နှင့်ရှောက်လာသောဖိုးနေသည်အတန်တစ်ခုကြောင့်ခြေလမ်းများတုံကနေရပ်သွားသည်ဘာသာမလေးအသေးချာနားဆွင့်မိလျင်တော့ဖိုးနေ၏မျက်နှာသည်မျောလင့်ခြင်းဖြင့်ဝန်းပလာသည်ဆိုင်ကယ်တန်လမ်းမကြီးနှင့်မဝေးတော့ပြီလားတို့ဒီမဟုတ်ဆိုင်ကယ်သည်သူရှိရာလမ်းကလေးစီလာနေသည်လားလမ်းကလေးကကွေ့ကောက်နေသည်မို့ရှေ့ကိုမမြင်သာသည်သို့သောအတန်သည်ပို၍ပင်နီးကပ်လာသည်ကိုကြားရသည်ဖိုးနေသည်တစုံတရာကိုစောင့်နေသလိုခြေလမ်းများကိုရက်တန့်ထားသည်ကလေးများကိုဖမ်းတတ်သည်ဟုလူကြီးများကခြောက်လှန့်တတ်သောလူဆိုးများပင်ဖြစ်စေအောင်ယခုနေတော့ဖိုးနေဘာကိုမှမကြောက်နိုင်ပါပဲသူသည်တညလုံးကြောက်လန့်ခြင်းနှင့်အသားကျခဲ့သည်ဒီထက်တော့ထူး၍လည်းမကြောက်နိုင်တော့ပြီထင်သည်ညကဝမ်ပတ်တနေငိုရှိုက်နေခဲ့သောဖိုးနေသည်မိုးစင်စင်လင်းချိန်မှာတော့ငိုရန်ပင်မောနေပြီထပ်၍လည်းမငိုနိုင်တော့ဖိုးနေငေးမောနေစဉ်မှာပင်လမ်းချိုးကွေတွင်ဆိုင်ကယ်တစ်စီးပေါ်လာသည်ကိုတွေ့ရသည်လူနှစ်ဦးပါလာသည်သူတို့သည်ဖိုးနေကိုမြင်လျင်ဆိုင်ကယ်ကိုဆက်သက်လိုက်ကြသည်စကားတချို့မေးမြန်းကြသည်သူ့လိုရှမ်းဘက်မှတယောက်မဟုတ်ဘဲကချင်များဖြစ်သည်ကိုဖိုးနေသိလာသည်ဖိုးနေသည်ဖြစ်ကြောင်းကုန်စင်ပြောပြရ၏သူဘယ်ရွာကလာသည့်အကြောင်းမိဘများနှင့်ကွဲကွာခဲ့သည့်အကြောင်းသူတို့သည်ခေါင်းတညိမ့်ညိမ့်နှင့်နားထောင်ပြီးနောက်တီးတိုးတိုင်ပင်ကြ၏ထို့နောက်ဖိုးနေကိုဆိုင်ကယ်ပေါ်တင်ကာခရီးဆက်ကြသည်ဆိုင်ကယ်မောင်းသူနှင့်နောက်ကလိုက်သူတို့နှစ်ဦးအကြားဖိုးနေကထိုင်ရသည်သူတို့ဘယ်သွားမည်နည်းဖိုးနေမသိပါသို့သောသူ့ကိုထွေးပိုက်ထားသောလက်များတွင်စာနာမှုများပါသည်ဟုတော့ခံစားရသည်ကလေးဖမ်းသူများဘယ်နည်းနည်းမျှမဖြစ်နိုင်တညလုံးချမ်းတုံခဲ့ရသောဖိုးနေသည်နှွေးထွေးသောခန္ဓာကိုယ်ငွေများအကြားတွင်နှွေးကာနေသည်အချိန်တော့ဘလောက်ကြာသည်လဲမသိတော်လန်တဲ့ကွေ့ကွေ့ကောက်ကောက်သွားရသည်ကုန်းကလေးများကိုတက်ရသည်တနေရာတွင်တော့ဆိုင်ကယ်ကိုဆက်သက်ခါရက်လိုက်ကြသည်သူတို့အားလုံးဆိုင်ကယ်ပေါ်ကဆင်းကြသည်ဥတီလိုသောနေရာသို့ရောက်ခဲ့ပြီဟုဖိုးနေထင်ပါသည်ပတ်ဝန်းကျင်ကိုစူးစမ်းရန်လှည့်ကြည့်လိုက်သောဖိုးနေသည်မြင်ကွင်းကိုတအံ့တအောငေးမောနေရသည်သူရောက်နေသောနေရာသည်တစ်ပင်များအုံမိုးလျက်အလဲတွင်ရှင်းလင်းကတဲများဆောက်ထားသည်ကိုတွေ့ရသည်တာလပတ်များမိုးထားသောဖက်များကာရန်ထားသောတဲကြီးများ၌လူများစွာတွေ့ရသည်သူတို့အရွယ်ကလေးငယ်များသူ့ထက်ငယ်သောကလေးများသည်မြေပြင်တွင်ဆော့ကစားကနေသည်ရွာလားဟင်းမဟုတ်ပါဘူး
ဒါရွာနှင့်မတူပါလဲဆောင်တဲများထပ်ပင်အနေဆုပ်ချင်သောတဲကြီးများနေရာကွက်ကွက်လေးမှာစုစည်းနေရသည်ရွာနှင့်မတူပါဒါဆိုဘာများပါလဲဟိုနေသည်ကြာမတွေးနိုင်သူ့ကိုခေါ်လာသူနှစ်ဦးကခြေလှမ်းပြင်ပြီးမှုသူတို့နောက်လိုက်ရသည်ဖုန်းနေသည်ကစားနေသောကလေးတို့အနီးမှဖြတ်လျင်ညီမလေးနှင့်ညီလေးကိုပြင်းစွာအောင်းမေ့လေ၏သူတို့ဘယ်ရောက်နေပြီနည်းအမေအဖေတို့ကရောဘယ်မှာပါနည်းဒီတဲများတွင်ရှိနေလေမည်လားဖုန်းနေသည်မျောလင့်ခြင်းဖြင့်မျက်နှာလေးရွှင်လာပြန်သည်ဟေးနင်ဖိုးနေမဟုတ်လားကလေးတစ်တိုက်ထဲကအတန်ထွက်လာလျင်ဖိုးနေကငဲ့ကြည့်လိုက်ပါသည်မျက်ဝန်းချင်းချင်းလေးများပိတ်သည့်အထိပြုံးရည်ပြနေသူကိုဖိုးနေကောင်းစွာမှတ်မိသည်ဒုတိယရမ်းမှတန်းထဲနေခဲ့ရသောဖိုးနေ၏တငယ်ချင်းပါပဲအာဘူးအေးနင်တို့ဒီမှာဘလို့လို့ရောက်နေတာလဲငါတို့လည်းပြေးလာတာပဲကောနင့်ဖေတို့ရောမပါဘူးဟာငါတယောက်တည်းလမ်းကွဲသွားတာဒီမှာရောက်နေမလားမသိဘူးနင်တွေ့သေးသလားမရောက်ပါဘူးဟဲ့ငါမြင်ရင်သိပါတယ်ဖိုးနေသည်တပ်ပြင်းလေးချလိုက်မိသည်သူ့မျောလင်းချက်လေးသည်ဟုတ်ခနဲ့ငိမ့်သွားသောမင်းညွန့်ကလေးလိုပင်သူရှိရနောသူ့ကိုခေါ်လာသူတို့သည်ဆရာမလေးတို့အရွယ်အမကြီးတယောက်နှင့်စကားပြောကနေသည်ကချင်စကားများနှင့်သာပြောသည်ဖြစ်၍ဖိုးနေနားမလည်ပေသို့သောသူ့အကြောင်းပြောနေမှန်းတော့ဖိုးနေသိပါလေထို့နောက်သူ့ကိုလာခေါ်နေသည်ကိုကြုံရသည်ဒီမှာပင်ဖိုးနေရအောင်မည်တဲ့အာဘူးကတော့သူတို့တဲသို့ခေါ်သွားလိုသည်သို့သောအာဘူးတို့နေသည့်တဲတွင်လူကများလှပြီမျက်နှာချင်းဆိုင်ကတဲတွင်ဖိုးနေရပါသည်လူကြီးများအကြားတွင်ဖိုးကိုနေရာပေးထားသည်သူတို့ချင်းပြောကြသောကချင်စကားကိုဖိုးကနားလည်သည်မဟုတ်မျက်နှာများကနှွေးထွေးမှုကိုတော့ကလေးပင်မဲ့ဖိုးသိပါသည်တညလုံးပြေးလွှားခဲ့ရသောဖိုးအတွက်တော့အာဘူးတို့ကလေးတတိုက်နှင့်တူစားရသောထမင်းမှာမိန်လှသည်တကယ်တော့ဟင်းကဘာမှပါသည်မဟုတ်ပဲပြုတ်တစ်ခွက်မျှသာသို့ပေမဲ့စားလောင်နေသည်မို့ထမင်းကုံအောင်စားပြက်လိုက်သည်ဒီကြားထဲအမေချက်ပေးတတ်သောစွန်တန်ဟင်းရည်နှင့်ငါးကြော်လေးများကိုပင်သတိရသေးသည်ညီမလေးနှင့်ဟင်းလူစားသည်ကိုအမှတ်ရသည်သူတို့သည်ဘယ်နေရာမှရှိနေသနည်းဖိုးလိုတဲတို့ထမင်းတို့ရှာတွေ့ရလားပူပင်တော့ကနှင့်ခိတ္တမြငိမ့်ငံရတော့လဲခလေးပီပင်တအောင်မြကြလျင်မေ့သလိုရှိလာပြန်သည်အာဘူးတော်နှင့်ကုန်းကလေးထက်တွင်ပြေးတန်းလိုက်တန်းကစားနေပြန်သည်သူတို့သည်လူကြီးများလိုတောကများတက်သေးသည်မဟုတ်ကောင်းမရရသေးသည်ကိုမပူပင်တတ်နောက်နှစ်အတွက်ဆံမရှိမည်ကိုမတွေးတတ်မနှက်ဖြန်တွင်ဘာဖြစ်လာအောင်မည်ကိုမကြောက်တတ်ဘာမှမသိတတ်သေးသောစိတ်နှလုံးလေးများနှင့်သူတို့ရေမောနိုင်ကြသေးသည်နေဝင်မိုးချုပ်တော့ညစာစားပြည့်သည်နှင့်သူတို့အိယာဝင်ကြသည်တဲများသည်ခဏမျှကြာလျင်အမှောင်ကြားတွင်တိတ်ဆိတ်ခါနေသည်လေသည်ဖက်ရွက်များကြားကတိုးဝင်လာသည်ချမ်းမြသောလေကြောင့်ဖုန်းတုံစပြူလာသည်သို့သောသူတွင်စောင်မရှိတစ်ဖက်မှအိတ်သောအဖိုးတယောက်ကခြုံဆောင်ကိုလွှမ်းပေးသေးသည်သို့သောသူလူးလက်ရင်းမှပင်ဆောင်လျှောကြရသည်နှစ်ယောက်ခြုံနိုင်သောဆောင်မဟုတ်သည်မို့ဆွဲယူရန်ယွန့်ရအားနာရသေးသည်ကွေးလေးနေရင်တော့တော်ကြအချမ်းပြေမှာပဲဖုန်းသည်မျက်လုံးကိုစိတ်ပိတ်ထားသည့်ကြားကအမေရင်ခွင်ကိုလွမ်းစပြူလာသည်အိမ်မှာတော့ဆင်းရဲတာမှန်တော့လဲနှွေးထွေးသေးသည်အမေနာတိုးကတ်နိုင်သည်ညီမလေးနှင့်ဆောင်လူချုံနိုင်သည်အဖေကူငွေကိုလည်းငယ်တုန်းကခိုးလုံခဲ့သည်ကိုသတိရလာသည်နောင်တော့ဘလို့ပင်မိဘများကစူသည်ဖြစ်စေစိတ်မကွက်တော့ပါဘူးဟုတစ်ဆက်သေးပင်
စဉ်းစားနေပြန်သည်ဒီလိုနှင့်ချမ်းချမ်းနှင့်ကိုယ်ရင်ကသူအိပ်ပျော်သွားခဲ့သည်နောက်တစ်နေ့မိုးလင်းလာလျင်ချမ်းအေးလှဆဲဖြစ်သည်ကိုတွေ့ရလေသည်ဖိုးနေသည်ကလေးများနှင့်အတူမီးလှုံရ၏သူတို့တွင်အင်ကြီးအနွေးတယ်မရှိပါပေအချိန်တန်လျင်လူကြီးများကချက်ပြုတ်ကြသည်ဆန်ကလဲခဲ့ပြီလို့ပြောသံကြားရသည်အေးလေအိမ်ပြန်ရတော့မှာပဲဖိုးနီကကလေးပြပပင်တွေးနေသည်သူအိမ်ပြန်ခြင်းပြီမိဘမောင်နှမများကိုတွေ့ခြင်းပြီမကြခင်ပြန်ရတော့မည်ဟုပင်သူထင်နေသည်ဒါကြောင့်ပင်ပူစရာလို့ဘယ်ရာကိုမျှမမြင်သူ့လိုပင်အခြားကလေးများသည်လည်းမကြခင်အိမ်ပြန်ရမည်လို့တွေးလေသလားမသိသူတို့တွေသည်စော့ကစားကစကားဆိုကာရှိနေပြန်သည်သူ့ရွာအကြောင်းကိုရွာအကြောင်းပြောကြသည်ကျောင်းတက်သူတို့ကကျောင်းအကြောင်းဆရာမအကြောင်းပြောကြသည်ကောက်တစ်စားပွဲများအကြောင်းပြောကြသည်လယ်ထဲမှာမိဘကူရသည့်အကြောင်းများလည်းပါသည်အဘူနင်တို့ဘယ်တော့ပြန်ကြမလဲဟုဖိုးနီကမေးသေးသည်အေးဖိုးနီရဲ့အနုကပြောတာတော့ရွာဘက်မှာအေးရင်ပြန်ချင်တယ်တဲ့စပားလဲရိပ်ရအောင်မယ်လေငါလဲကြောင်းမတက်ရဘူးမဟုတ်လားနင်ပြန်ချင်ပြီလားငါလည်းပြန်ချင်ပြီဝေးပြန်ချင်တာပေါ့ဟဲ့ဒီချိန်ဆိုတို့ရွာမှာခရစ်စမတ်နီးလို့ပြောစရာပေါ့နင်တို့စီမှာလည်းဖျားပွဲတွေနေပြီပေါ့အေးပေါ့ဟာဖိုးနီတို့သည်တစ်ပင်ရိပ်များတွင်တနေကုန်နေကြသည်စာသင်စရာလည်းမရှိကျောင်းများသည်အဝဲတွင်ကြံခဲ့ကြလိမ့်ပြီဖိုးနီတယောက်ထဲအတွက်ဆိုရင်ကသူနားပူတတ်သောအဖေစူသံများကိုလည်းကြားเสียမလို့တော့အိမ်လုံများကိုလည်းလှုပ်ရံမလို့တော့ညီမလေးနဲ့လည်းရင်းခုန်ရံမလို့တော့ပါပဲသို့တော့ဘာကြောင့်မပြောပါသနည်းအဘူကတော့ရွာကိုလွမ်းချောင်းခဏခဏပြောသည်ဖိုးနီကလည်းစဉ်းစား၏သူလွမ်းသလားရွာကိုလွမ်းသလားတကယ်စဉ်းစားတော့လေတစ်ပင်စိမ်းများရိတ်မိုးထားသည်ဖြစ်သောရွာကလေးကိုမြင်ရောက်လာသည်တငယ်ချင်းများနှင့်ပြေးလွှားဆော့ကစားခဲ့ရသောရွာလန်းကိုသတိရသည်ရွာဦးစီရီကဆဲလဲတံကိုပြန်လဲကြားရောက်သည်လေခွက်များကိုပင်သတိရเสียဖြစ်ရသည်နောက်ဆုံးတော့လဲသူ့စိတ်သည်သူ့မိသားစုနှင့်အတူနေထိုင်ခဲ့ရာအိမ်ကလေးတွင်ရက်တန့်တော်၏အိမ်ကလေးတွေကရေသံများညီလေးညီမလေးတို့နှင့်အဖေရေမောနေလျင်သူပါပျော်ရွှင်ခဲ့သည်အဖေသည်သူ့ကိုချစ်ခင်ရင်းနှီးစွာမနေတတ်တော့လဲအားကိုးတတ်သည်ဟုအမေပြောမှုသည်ကိုသတိရလာ၏ဟုတ်မှာပဲဟုလဲအဖေကိုမြင်အောင်ကတွေးဆပြူလာပြန်သည်ငါလည်းအိမ်ကိုလွမ်းနေဟဟုဖုန်းနေသည်အားဘူးဤစကားကိုထောက်ခံမိလာသည်အေးဟဲအိမ်ပြန်ရရင်ကောင်းမှာပဲနော်ခဏကြာတော့လဲသူတို့သည်ကလေးတို့၏စိတ်ပြောင်းလဲလွယ်ခြင်းနှင့်အသားကျလာပြန်သည်ရေကမောကရှိလာပြန်သည်အဘူကတော့စခန်းသို့စောစီးစွာရောက်လာခဲ့သူဖြစ်လျာသူတွင်ပြောစရာများစွာရှိလေသည်နင့်လိုပဲစခန်းမှာအဖေအမေမပါဘဲရောက်လာတဲ့ကလေးတွေရှိသေးတယ်သိလားတချို့လူတွေလည်းကွဲကုန်တာပဲဟဲ့ငါတို့တောင်ကံကောင်းလို့မကွဲတာတို့တော့ညပြေးတာမဟုတ်ဘူးနေကင်းဘက်ပြေးလာတာအစကတော့အနူးတို့ကမပြောင်းဘူးလို့ပဲဒါပေမဲ့နောက်တော့မရတော့ဘူးလေတိုက်ပွဲတွေကတဖြည်းဖြည်းနီးလာတာကိုဒီမှာဆန့်ကုန်ရင်ငါတို့တော့ဒုက္ခပဲတဲ့လူကြီးတွေပြောတာကြားခဲ့တယ်ဟုပေါက်ကြဆိုတော့ကောင်မလေးတယောက်ကဝင်ပြောသေးသည်ဖိုးနီကတော့ထုံးစံအတိုင်းတွေးပြန်သည်မှာအိမ်ပြန်မှာပေါ့ဟုပဲတို့ပေမဲ့ရွာကိုဘယ်လန်းကသွားရမည်နည်းဒါကတိတ်တော့လဲပူစရာရှိမည်မဟုတ်လူကြီးများကလမ်းပြပေးမှာပါပူပန်စရာမှာတော့ဘသူမှမရှိတော့အိမ်သို့မပြန်လိုခြင်းတည်းအတွေးများနှင့်ငိမ့်ငိုင်နေသောဖိုးနေသည်လူသားများအုပ်အုပ်ကြက်ကြက်ကြားရတော့နားဆွင့်မိ၏
တစ်ချက်ပြန့်လွင့်လာသည်မှာကချင်စကားများသာဖြစ်၍ဖိုးနေနားမလဲအာဘူးကတစ်ချက်ခုန်ထကလူတစ်တွေရောက်လာတဲ့ဟေးဟုဖိုးနေကိုပြောသည်ပြီးတော့ရှေ့ကပြေးသွားသည်ဖိုးနေလည်းသူ့နောက်ကပြေးလိုက်လာ၏ဖိုးနေနေမေမဟုတ်လားအာဘူးဤဝမ်းသာအားရအတန်ကြောင့်ဖိုးနေသည်လူအုပ်ကြားထဲတိုးကြည့်လိုက်သည်စခန်းကလူကြီးများနှင့်စကားပြောနေသည်မှာအမေပါတကားအမေသည်ညီလေးကိုပွေ့ဖက်လျက်သားတခြားသူများလည်းပါသေးသည်စခန်းတွင်နေရာချကအလုံးရှုပ်စပြုတ်နေသည်ကိုလည်းမြင်ရ၏အမေသည်သူ့အနားတိုးကပ်လာသောဖိုးနေကိုမြင်လျင်ဝမ်းသာလှိုက်လဲခြင်းနှင့်ပြုံးလာသည်ရုပ်ရှင်ကားများတဲကလိုတော့ပြေးမဖက်ငိုလဲမငိုငိုရန်ပင်မျက်ရည်များကုန်ခဲ့ပြီလားမသိအမေအဖေတို့ရောကွဲသွားတယ်ဖိုးနေရဲ့ဘယ်ရောက်သွားမှန်းတောင်မသိဘူးအမေသည်ခုမှပင်မျက်ရည်ဝဲစပြူလာသည်ဖိုးနေကိုထွေးဖတ်ထားသည်နောက်ထပ်ပျောက်သွားအောင်မှကြောက်နေတော့သလိုပင်ဖိုးနေသည်လည်းအမိတ်ခါကိုတိုးဖတ်ထားမိသည်ညီလေးကိုပင်ပိုချစ်ခင်လာမိ၏ဒီလိုနှင့်ညမှာတော့သားမိများအတူအိတ်ခွင့်ရကြလေသည်စခန်းမှာတော့ရှိသည့်တဲကျဲနှင့်လူဦးရေကမမျှခဲ့ပြီဖြစ်ရာလူများမှာလူသာလှဲ့သာပင်မရှိပေစောင်းရသည်ဖြစ်၍လူငွေနှင့်နှွေးထွေးသည်ကိုပင်ကျေးဇူးတင်ရမလို့ကြီးဖိုးနေနှင့်အမေသည်ညီလေးအိတ်ဆက်နေသည့်အနီးမှာတိုးကပ်ထိုင်နေကြသည်အမေသည်အပြင်ဘက်မြင်ကွင်းကိုငေးနေ၏အပြင်တွင်မြင်ကွင်းသည်အမှောင်သာမိဖို့ကမိတို့ငြိမ်းခဲ့ပြီးလာကွယ်ညမို့ပိမ့်ပိတ်အောင်မှောင်လျက်ဒီပြင်ပကိုပင်အမေသည်ဘာကြောင့်မှန်းမသိငေးကနေသည်ဖိုးနေသည်အမေနှင့်ပြန်တွေ့ရသည့်အတွက်အခါများစွာကထက်အားတက်လာရသည်မကြခင်သူတို့အိမ်ပြန်နိုင်တော့မည်လားမသိအဖေတို့လည်းပြန်ရောက်ရင်ရောက်လာမှာပေါ့သူသည်အတွေးနှင့်ရှင်လန်းစွာပြုံးလိုက်သည်အခုတော့ရွာပြန်လန်းကိုအမှတ်မိလဲရပါပြီအမေရောက်လာပြီမဟုတ်လားအမေနဲ့အတူပြန်ရလျင်အိမ်ကိုချောမောစွာပြန်ရောက်နိုင်မည်ဟုသူထင်ပါသည်အမေသားတို့ဘယ်တော့အိမ်ပြန်ရမလဲအမေသည်သူ့အမေကိုမကြားဘူးလားမသိမမြင်ရသောအမှောင်ကိုပင်ငေးမြဲငေးနေလေသည်စပယ်ဖြူနုအပြန်လမ်းပင်မှာလမ်းပင်မှာတင်းမဂ္ဂဇင်းဖေဖော်ဝါရီလ2012ပြည်ပါပြီကျေးဇူးတင်ပါတယ်